December 3日မြို့တော်ကတိုက်ခန်းတွေဟာပြိုကျပျက်စီးနေပြီးတဘာဝဘေးတစ်ခုခုဖြစ်လာရင်အသက်အန္တရာယ်ဆိုးရိမ်စရာရှိတယ်လို့တောင်ငကုံမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်ဒီသတင်းကိုတော့စုံမအောင်ပြပို့ထားပါတယ်ရှင်အဲ့ဒါတိုက်ကြောင်းနိုင်ငံသားကြီးတကုံမြို့တဲ့တောင်ဝမ်းမြို့နယ်မှာရှိတဲ့ဒီဇင်ဘာ3ရက်ကမြို့တော်ကတိုက်ခန်းတရာကျော်ဟာပြိုကျပျက်စီးနေပြီးလူနေထိုင်မ
ောင်ရန်ကုန်တိုင်းလွတ်တော်မှာမေကုံမေးမြန်းခဲ့ပြီမဲ့ရန်ကုန်တိုင်းဝန်ကြီးဒေါ်နီတာကျော်ကနေဥပဒေအသေးရေးဆွဲပြီးမှသာပြန်လည်ဆောင်ရွက်လို့ရမလို့ပြန်လည်ပြောဆိုခဲ့ကြောင်းတိုင်းလွတ်တော်ကိုယ်စားလှယ်ဦးသိန်းနိုင်ကပြောပါတယ်။ဒီလောကဒုက္ခတဲ့ဥပဒေတိုင်းဖြစ်တဲ့ရှိနေတဲ့ဒီဥပဒေကိုပြင်ပြီးမှလည်းဒီအောင်ပြန်ပြီးတော့ဒီကွန်ပျူတာဒီပြန်ပြီးတော့စီစဉ်ဆောင်ရွက်ပြီးရမယ်ဆိုတဲ့ပုံစံမျိုးပြောတာ။ဒီတိုင်းနဲ့ပြည်သူလူထုကသူတို့ကတော့၄၀မရှိတော့နေမှာပဲလေ။ဒါပေမဲ့ဟိုသဘောဘေးရယ်တစ်ခုရောက်မှဖြစ်ဖြစ်ပေါ့။မလည်းလည်းကြာတာဒါကြီးဟိုဒီတိုင်းတော့မှာပဲဟိုပြည့်ကြက်ပြည့်စည်နေကြတော့တစ်ခုကချက်ခဲ့မှဆိုရင်ဒီလူတွေအဲ့အရေကတော့တော်ဆုံးလို့ကောင်းမယ်။ဒီစမှာတတိယကြာမျိုးတော့ကို1998ခုနှစ်ကစတင်ဆောက်လုပ်ခဲ့ပြီးဆောက်လုပ်ချိန်မှာရင်ခံကိုအသုံးပြုတည်ဆောက်ခဲ့တာလို့တီဆောင်ရဲမှာပါဝင်သူတွေကဆိုပါတယ်လက်ရှိအချိန်မှာတိုက်ခန်းတွေပြိုကျပျက်စီးနေတယ်လို့ဆောက်ခဲ့တဲ့အင်ဂျင်နီယာကိုယ်တိုင်မနေသင့်ဘူးလို့ပြောဆိုခဲ့တာရှိတယ်လို့လည်းတီဆောင်ရဲမှာပါတဲ့ယာယီမှုကပြောပါတယ်ဟောဒီတောင်းခံအင်ဂျင်နီယာကလည်းဟိုလွန်ခဲ့တဲ့3နှစ်လောက်ကကျွန်တော်စီလာသွားတယ်ဗျလာလည်သွားတယ်ဘုံတော့လှုပ်ဖို့ကံပါဆိုတော့လာလည်သွားလိုက်တော့သူကိုယ်တိုင်ကလည်းဒါတွေကိုကျွန်တော်ပြောခေါ်ပြတယ်ပြလိုက်တဲ့အချိန်မှာအောက်ပြောစီဒီမှာတော့မနေသင့်ဘူးဘာဖြစ်လို့လဲဆိုတော့ဒါကြီးကငွေလှုပ်တာနဲ့ပြုံးမှာပြုံးလို့ရှိရင်လောလောဆယ်ရောက်စီလိုပဲနေတဲ့လူတွေပဲအသက်ဆုံးရှုံးမှာထိခိုက်ဒဏ်ရာရလေဖြစ်မယ်ဒီဇင်ဘာတတိယကြာမြို့တော်ရဲ့တက္ကန်30ကျော်သာပြည်သူတွေကပိုင်တယ်လို့တက္ကန်80ကျော်ကိုအိုးအိမ်ပိုင်ဖြစ်ပြီးလူတွေတိုင်းမှုမရှိတာကြောင့်ပြုပြင်မှုမရှိပဲတက္ကန်တွေဖြစ်စီနေတာပါတက္ကန်တွေပြန်ဆောက်ပေးဖို့အိုးအိမ်ကိုရက်ကွက်နေတိုင်းသူတွေက2019ခုနှစ်ကတိုက်တွန်းခဲ့တာရှိပြီးလက်ရှိအချိန်ထိလှုပ်ဆောင်တာမျိုးမရှိသေးဘူးလို့ဆိုပါတယ်တက္ကန်နဲ့ပြည်သူတွေကတော့တဘာဝဘေးတစ်ခုခုဖြစ်တဲ့အခါအသက်အန္တရာယ်စိုးရိမ်နေတာကြောင့်အချို့ရအနေနဲ့ပြန်လည်တိဆောက်ပေးဖို့တောင်းဆိုနေတာပါစိုးရိမ်ကတော့အများကြီးစိုးရိမ်ပါသူအိုးရင်ကလုံးဝမလူမနေတဲ့အတွက်လက်ရှိနေခဲ့တဲ့ကိုတို့ပုံကလေးကနေတဲ့လူတွေကတော့နေနေကြတဲ့အတွက်သူတို့ရဲ့အပေါ်မှာသူတို့ကနေတဲ့အတွက်အောက်ထက်တရားတော်တော်လင်းပေါ့အုတ်တွေပြိုကြတယ်တန်းကြီးတွေပြိုကြတဲ့အတွက်အသက်အန္တရာယ်လည်းစိုးရိမ်ရပါတယ်呀呀帶地啊氣你啊တော်ဆိုးတာပဲရှင်တချို့ခန်းနေဆိုတတော်ပြိုပြက်တယ်ကျမရဲ့ခန်းမှာလည်းအက်ကွဲရဲ့ညာကြီးရှိရဲ့ကျမကလေအပေါ်ဆုံးထပ်ဆိုတော့လေသူ့ရဲ့မျက်နှာကျက်တွေလည်းပြိုတယ်လေဟောမျက်နှာကျက်ကြားတွေကရည်တွေလည်းကျတယ်ဒီဇင်ဘာတတိယကြာမျိုးတော့ဘာဝင်ရန်ကုန်မြို့ကအယောင်အယားနဲ့တိုက်ခန်းတသိန်းကျော်ကို1988ခုနှစ်ကနေ2011ခုနှစ်ကဆောက်လုပ်ခဲ့တာပါ1988ခုနှစ်ကနေ2009ခုနှစ်အထိဆောက်ခဲ့တဲ့တိုက်ခန်းတွေဟာဆောက်လုပ်ရေးဆိုင်ရာဥပဒေနဲ့လုံတုံးလုံးနီးမပြည့်စုံတာအစိုးရကြီးကြပ်မှုအားနည်းတာကြောင့်တရမ်းမကုန်ခင်ရိုးရင်းပျက်စီးမှုတွေရှိတယ်လို့ရန်ကုန်တိုင်းလွှတ်တော်မှာဝန်ကြီးဒေါ်နီတာကျော်ကပြန်လည်ဖြေကြားထားတာရှိပါတယ်ကျွန်တော်ကစုမှုအောင်ပါငွေလို့ရသေးတယ်ဆိုတော့ဘုံမတော်တော့ကိုင်